မင်္ဂလာပါအမှန်တက်ဖောက်ကနေပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်တို့ဗာလေးလေ့လာမလဲဆိုရင် Hlookup လေ့လာပြီးတော့ဖြစ်တဲ့အတွက်ကျွန်တော်တို့ Hlookup အကြောင်းကိုလေ့လာမယ်ဟုတ်ပြီနော် Hlookup နဲ့ Hlookup ကအသုံးပြုပုံချင်းလဲအကုန်တူပဲဗာလေးပဲကွာသွားလဲဆိုရင်ဒီမှာရှိတဲ့ row index number နဲ့ column index number လေးပဲကွာသွားတယ် Hlookup မှာကျတော့သူက column index number တနည်းအားဖြင့် column number လေးပေးရမယ်ကိုလိုချင်တဲ့အဖြေကိုသူက column ထဲမှာ vertically လိုက်ရှာပေးတယ်အဲ့တိုင်းပဲကျွန်တော် Hlookup ကကြတော့သူက row index number ပေးရတာဖြစ်တဲ့အတွက်ကိုလိုချင်တဲ့အဖြေကိုသူကဒီလိုမျိုး row ထဲမှာလိုက်ရှာပေးမှာဟုတ်ပြီနော်အဲ့ဒါလေးပဲကွာသွားတာကျန်တဲ့အသုံးပြုပုံတွေပါတယ်အကုန်လုံးကအတူတူပဲဟုတ်ပြီနော်အခုကျွန်တော်တို့ဒီမှာ Hlookup အကြောင်းကိုစပြီးတော့ formula လေးသုံးကြည့်မယ် okay ကျွန်တော်လွတ်တဲ့နေရာမှာ equation ရိုက်လိုက်မယ်ပြီးသွားပြီဆိုရင် Hlookup ပြီးသွားပြီဆိုရင် tab တစ်ချက်နှိပ်လိုက်မယ်ဟုတ်ပြီနော်နေပြီးတော့ဆိုပထမအဆုံးကျွန်တော်တို့ first concept က lookup value ကိုရှာခြင်းတဲ့ data ဟောပြီးတော့အခုကျွန်တော်တို့ကဘယ် data လေးကိုရှာခြင်းတာလဲဒီပုံမှာရှိတဲ့ table မှာကျွန်တော်တို့က hp 100ဆိုတဲ့ကဏ္ဍဟောပြီးတော့အဲ့ဒီစကားလုံးလေးကိုရှာခြင်းတာဖြစ်တဲ့အတွက်အဲ့ဒီစကားလုံးလေးကိုထောက်လိုက်မယ်ထောက်ပြီးသွားပြီဆိုတော့ကျွန်တော်တို့က comma နှိပ်လိုက်မယ်နောက်တစ်ခုကကျတော့ table array ဆိုတာဒီစကားလုံးကိုဘယ်နေရာမှာလိုက်ရှာမှာလဲဆိုတာကိုကျွန်တော်တို့က table လိုက် selection ပေးရမယ်ဟုတ်ပြီနော် Hlookup မှာလည်းအဲ့လိုပဲ okay အခုဒုတိယ table array ကိုကျွန်တော်တို့ဒီအပေါ်မှာရှိတဲ့ table တစ်ခုလုံးကိုကျွန်တော် selection ပေးလိုက်တယ်ပြီးတော့ပြီဆိုရင် comma တတိယတစ်ခုကကျတော့ row index number ဖြစ်သွားတယ်ကျွန်တော်တို့အခုနောက်တော့ပုံစံမျိုး column မဟုတ်တော့ဘူး Hlookup ထဲရလို့ဒီကောင်က Hlookup ဖြစ်တဲ့အတွက်ကျွန်တော်တို့လိုချင်တဲ့အဖြေက warehouse 1ဆိုတဲ့ row မှာရှိလား warehouse 2ဆိုတဲ့ row မှာရှိလား warehouse 3ဆိုတဲ့ row မှာရှိလားဆိုတာကိုလိုက်ရှာပေးရမယ်okay အခုကျွန်တော်ဒီမှာ warehouse 3ဆိုတဲ့ row ကအဖြေကိုလိုချင်တာဖြစ်တဲ့အတွက် warehouse 3ကကျွန်တော်ရဲ့ selection အနေနဲ့ကြည့်မယ်ဆိုရင် row number ဘယ်လောက်မှာရှိလဲ1 2 3 4 ၄ခုမြောက်မှာရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ comma လေးခံပြီးတော့4လို့ရိုက်လိုက်မယ်ပြီးတော့ဆိုရင် comma ထပ်ခံမယ်နောက်တစ်ခုသူက false ဟောပြီးတော့ az ရော false ဆိုတာကြတော့အဖြေကိုအတိအကျလိုချင်တာလားဒါမှမဟုတ်နည်းနည်း adjustment လေးနဲ့လိုချင်တာလားပေါ့ဟောပြီးကျွန်တော်အမြဲတမ်းလို့အဖြေအတိအကျပဲလိုချင်တာဖြစ်တဲ့အတွက် false az match ကိုပဲသုံးမယ် okay ပြီးတော့ဆိုကျွန်တော်တို့က green ပေးလိုက်လို့ရပြီ enter နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ hp 100ရဲ့တန်ဖို့ warehouse 3မှာဘယ်လောက်ရှိလဲဆိုရင်80ရှိတယ်ဆိုတဲ့အဖြေလေးကိုရလိမ့်မယ် okay ဒါဆိုရင်ကျွန်တော်အခုHlookup လေးကိုသုံးတက်သွားပြီဆိုတော့အခုကျွန်တော်ဒီကောင်လေးမှာသူ့မှာဘယ်လို problem တွေရှိတက်လဲဆိုတာကိုကျွန်တော်ပြန်ရှင်းပြပေးမယ် okay ဒီကောင်ကိုကျွန်တော်တို့ကအောက်မှာကြည့်တဲ့ hp 200အတွက်ကို formula ကို copy ယူခြင်းလဲဆိုရင်ကျွန်တော်အရင်တခြား formula တွေသုံးတဲ့ပုံစံမျိုးဒီတောက်မှာရှိတဲ့ plus sign လေးကို left click နှိပ်ပြီးတော့ drag ဆွဲလိုက်မယ်ဆိုရင်ရတယ်ဒါပေမဲ့အခုမရဘူးဘာကြောင့်မရလဲဆိုရင်ကျွန်တော်တို့အခုနောက်က Hlookup တွေကပုံစံမျိုးပဲကျွန်တော် drag ဆွဲလိုက်တဲ့အခါမှာကျွန်တော်ရဲ့ဒီမှာရှိတဲ့ cell တွေကို absolute cell reference မလုပ်ပေးထားဘူးဆိုရင်သူဘာဖြစ်သွားလဲဆိုရင် selection ကအောက်ကိုရွေ့သွားတယ်တွေ့လားဒီ selection ကြီးကအောက်ကိုရွေ့သွားတယ်အဲ့လို error မဖြစ်အောင်ကျွန်တော်တို့ကဒီမှာရှိတဲ့ data ၄ခုထဲမှာတစ်ခုကိုပဲ absolute cell reference ပြောင်းလိုက်ရပြီအဲ့ဒီတစ်ခုကဘယ်ကောင်လဲဆိုရင်ကျွန်တော်အခုဒီ original cell ကွက်ကိုကြည့်မယ်ဒီမှာရှိတဲ့ Hlookup မှာရှိတဲ့ကျွန်တော်တို့ကသူ့ရဲ့ table array ဆိုတဲ့ကောင်လေးဟုတ်ပြီနော်အဲ့ဒီ table array ဆိုတဲ့ကောင်လေးကိုပဲကျွန်တော်တို့က selection ပေးပြီးတော့ F4 နှိပ်လိုက်မယ်ဆိုရင် absolute cell reference ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ရှေ့ရကောင်ကကျတော့ absolute cell reference ဖြစ်ဖို့မလိုဘူး okay ဒီကောင်လေး cell reference ဖြစ်သွားပြီဒါဆိုရင်ဒီဟာလေးက constant ဖြစ်သွားပြီဒီ selection က enter နှိပ်လိုက်မယ်80ဒီကောင်ကိုအခုကျွန်တော်တို့အောက်ကို drag ဆွဲလိုက်မယ်ဆိုရင်သူ့ရဲ့ဟာ115 hp 200 115ရဲ့တန်ဖိုးရသွားမယ် okay အဲ့ဒီမှာနောက်ထပ် error တစ်မျိုးကကြတော့သူ့မှာ space bar ပါတာလို့ဟုတ်ပြီနော်အဲ့လိုမျိုး error တွေဆိုရင်လည်းမရဘူးပြီးတော့ဆိုရင်ဒီ table မှာမရှိတဲ့ကဏ္ဍတွေကိုရိုက်မယ်ဆိုလဲသူက error ပြမယ်ဟုတ်ပြီနော်ဒါလေးတွေရောက်တည်ပြီးသားလေး okay နောက်တစ်ခုကျွန်တော်ကကြတော့ဒါတော့တိတ်လိုတော့မလိုပါဘူးကျွန်တော်ထပ်ပြီးတော့တည်ကျင်အောင်နည်းနည်းထပ်ပြောပြမယ်okay ကျွန်တော် drop down list လုပ်လေးကျွန်တော်ပြောပြပေးထားတယ်မလား okay drop down list လေးတွေကိုသုံးပြီးတော့ကျွန်တော်ဒီကောင်လေးကို drop down list လုပ်လို့ရတယ်ဟုတ်ပြီဘယ်လိုလုပ်မလဲဆိုရင်ဒီကောင်လေးကိုထောက်မယ် data menu ကိုသွားမယ် data validation တဲ့ကနေမှဟုတ်ပြီနော် data validation ကိုနှိပ်မယ်ပြီးသွားရဆိုရင်ကျွန်တော်ဒီမှာ allow ဆိုတဲ့ value နေရာမှာ list ကိုရွေးပြီးတော့ဒီနာလေးကိုထောက်ဒီမှာ hp တန်ဖိုးရှိတဲ့ဒီကောင်လေးကိုကျွန်တော် selection ပေးလိုက်မယ်ပြီးရင် enter okay ဒါဆိုဒီနာမှာကျွန်တော်တို့ list လေးတွေဖြစ်သွားပြီ okay နော် okay ကျွန်တော်ဒီကောင်လေး delete နေလိုက်မယ်
ပြီးတော့အခုကျွန်တော်ဒီ warehouse ကိုလည်းကျွန်တော် drop down list ထပ်လုပ်မယ် data validation ပြီးတော့ဆိုရင်ဒီကောင်ကို list value နှိပ်မယ် warehouse 1 2 3 okay ဒါကိုကျွန်တော်တို့ကဒီ3ခုကိုကျွန်တော်ရွေးလိုက်မယ်ပြီးပြီဆိုရင် enter okay ဒါဆိုရင်ဒီမှာ warehouse 1 warehouse 2 warehouse 3ဆိုအဖြေရသွားမယ်ဒါပေမဲ့အခုကျွန်တော်တို့ဒီမှာ hlookup တန်ဖိုးကကြတော့ warehouse ကိုပြောင်းပေမဲ့သူ့ရဲ့တန်ဖိုးကမပြောင်းသွားဘူးဟုတ်ပြီနော်ဘာကြောင့်မပြောင်းသွားလဲဆိုရင်ကျွန်တော်တို့ကဒီမှာရှိတဲ့ row index number ကိုနံပါတ်ပဲပေးခဲ့တာဖြစ်တဲ့အတွက်ဟုတ်ပြီနော် index and match function မှာကျွန်တော်ဗာသုံးခဲ့တယ် index and match မှာကျွန်တော် index မှာအခုလိုမျိုး column number ရရတဲ့ဟာပါတယ်အဲ့ဒါကိုကျွန်တော်တို့က match function ကိုအစားထိုးလိုက်တယ်အဲ့ဒီအတိုင်းပဲဒီ vlookup hlookup မှာလည်းကျွန်တော် row number တွေ column number တွေနေရာမှာ match function ကိုအစားထိုးသုံးလို့ရတယ်အခုကျွန်တော်ပြန်ပြပေးမယ် equation ရိုက်လိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့အခု hlookup ပဲသုံးမယ် lookup value ဒီကောင်ကိုရှာမယ်ဟုတ်ပြီနော်ဒီကောင်ကိုရှာမယ်ပြီးသွားပြီဆိုရင် comma ရိုက်လိုက်မယ်ပြီးတော့ဒီကောင်ကဘယ်ထဲမှာရှိတယ်ဆိုရင်ဒီ table ထဲမှာရှိတယ်ပြီးရင်ဒီကောင် F4 နဲ့ set reference ပြောင်းလိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင် comma နောက်ကကျတော့ row index number okay ဒီ row index number မှာကျွန်တော်တို့ကတန်ဖိုးမရိုက်တော့1 2 3 via 1 2 3မရိုက်တော့ကျွန်တော်တို့ကပြောင်းပြီးလိုချင်တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့က match ကိုသုံးလိုက်မယ်ဟုတ်ပြီနော် match ကိုသုံးပြီးသွားပြီဆိုရင်ကျွန်တော်တို့က tab နှိပ်လိုက်မယ်ဒီမှာ match function လေးဝင်လာပြီဝင်သွားပြီဆိုမှကျွန်တော်တို့ဒီနေရာမှာပေါ်လာတဲ့စာသားကို view တည်ပြီးတော့ row number ဘယ်လောက်လဲဆိုတာတည်ပြီးတော့အဖြေလိုချင်တယ်မလား okay အဲ့အတွက်ကျွန်တော်တို့ကဒီ match function ရဲ့ lookup value ကို warehouse 3ကိုကျွန်တော်ပေးလိုက်မယ်ဒီမှာရေးထားတဲ့စာသားကိုပေးလိုက်မယ်ပေါ့ဟုတ်ပြီနော်ပြီးသွားပြီဆိုရင် comma ပြီးတော့ဒီ warehouse 3ရှိတဲ့နေရာကဘယ်ကောင်လဲ okay အဲ့ဒါကို selection မှတ်တဲ့အခါမှာ index and match function မှာကြတော့ကျွန်တော်တို့ဒီ warehouse 1ကနေပဲ selection စမှတ်လိုက်လို့ရတယ်ဒါပေမဲ့အခုမှကြတော့မရဘူးဒါ hlookup ဖြစ်တဲ့အတွက်ကျွန်တော်တို့သူ့ရဲ့ selection ကအပြည့်ကဒီလောက်ရှိရဟုတ်ပြီနော်ဒီမှာ table array မှာဒီလောက်ကြီးသတ်မှတ်ပေးထားတာဖြစ်တဲ့အတွက်အခု match နဲ့သုံးမယ်ဆိုလဲဒီ product code ကနေအခုလိုမျိုး၄ခုလုံးပေးမှရမယ်ဟုတ်ပြီနော် F4 ထပ်နေမယ်ပြီးတော့ဆိုရင် comma 0 queen bait okay ကျွန်တော်တို့အခု match တန်ဖိုးထည့်ပြီးသွားပြီ match တန်ဖိုးထည့်လိုက်တာဘာဖြစ်သွားလဲဆိုရင် row index number ထည့်ပြီးသွားပြီ okay ပြီးတော့ဆိုရင် comma ကျွန်တော်တို့က az match လိုချင်တာဖြစ်တဲ့အတွက် false ကိုရွေးမယ် queen bait တစ်ချက်နေမယ် enter နှိပ်လိုက်မယ်ဆိုရင်ဒီမှာ warehouse 3ရဲ့ ah25 ရဲ့ stock အဖြစ်85ရလိမ့်မယ် okay အခုကျွန်တော်ဒီမှာ warehouse 3ကို3ကနေ1ကိုပြောင်းလိုက်မယ်ဆိုဒီကောင်လေးပြောင်းသွားမယ်ဒီကောင်ကိုပြောင်းမယ်ဆိုလဲဒီကောင်လေးရဲ့တန်ဖိုးကပြောင်းသွားမယ် okay ဒါကဘာလဲဆိုရင် credential နှစ်ခုသုံးလိုက်တာ match function ကိုထပ်သုံးလိုက်တာဆိုရင်အခုလိုမျိုးလေးဖြစ်သွားတယ် okay ဒါကိုကျွန်တော်တို့က try ကြည့်ပါ okay vlookup hlookup တွေမှာအခုကျွန်တော်တို့ဒီ sheet တစ်ခုထဲမှာလုပ်လို့ရတာမဟုတ်ဘူးเนาะ okay သူကကျွန်တော်ဒီ document တစ်ခုထဲမှာကိုပဲတခြား multiple sheet တွေကနေလည်းတွားပြီးတော့ lookup သုံးလို့ရတယ်လို့ကျွန်တော်တို့တခြား document တွေကနေလည်းတွားပြီးတော့လည်း hlookup vlookup တွေကိုသုံးလို့ရတယ်ဟုတ်ပြီနော်အခုကျွန်တော်ဒီ sheet တစ်ခုထဲကနေပဲနောက်ထပ် sheet ကိုတွားပြီးတော့ဘယ်လို lookup တန်ဖိုးယူမလဲဆိုတာကိုကျွန်တော် example ပြပေးမယ်ဟုတ်ပြီနော်ဒီမှာအခုကျွန်တော်တို့ warehouse to inventory ဆိုတဲ့ကောင်လေးကို hp 200ရဲ့တန်ဖိုးဟုတ်ပြီနော် hp 200ရဲ့ warehouse to ဆိုတဲ့တန်ဖိုးလေးကိုကျွန်တော်တို့ hlookup သုံးပြီးရှာကြည့်မယ် equation hlookup ပြီးတော့ဆိုရင် lookup value ဆိုတာကျွန်တော်တို့ကဒီတန်ဖိုးလေးပေါ့ hp ဘယ်လောက်ကိုရှာမှာလဲဆိုတဲ့ဟာလေးပေးရမယ်အကောင်က hp 200ကိုရှာမှာဖြစ်တဲ့ဒီနားလေးကိုကျွန်တော်ထောက်လိုက်တယ်ပြီးသွားပြီဆိုရင် comma okay table array ကိုပေးရတော့မယ် table array ကနောက်ထပ် sheet တစ်ခုမှာရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကနောက်ထပ် sheet ကိုတွားလိုက်တယ်တွားပြီးသွားပြီဆိုတော့ကျွန်တော်တို့ရဲ့ဒီ selection ကိုပေးလိုက်တယ်ပြီးသွားပြီဆိုရင် set reference ပြောင်းလိုက်မယ် absolute set reference ပြောင်းလိုက်မယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင် comma row index number ဆိုတော့ကျွန်တော်တို့က warehouse 2ကိုလိုချင်တာဖြစ်တဲ့အတွက်2ကဘယ်နေရာမှာရှိလဲ1 2 3 3နေရာမှာရှိတာဖြစ်တဲ့အတွက်ဒီနေရာမှာ row index number နေရာမှာ3လို့ကျွန်တော်ပေးလိုက်ရမယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင် comma range lookup က true လား false လား exact လိုချင်တာဖြစ်တဲ့အတွက် false ပြီးသွားပြီဆိုရင် queen bait enter နှိပ်လိုက်ရုံပဲဒီမှာအဖြေရသွားပြီ130ဆိုတဲ့ဟောင်းလေးအဲ့ဒီအတိုင်းပဲနောက်ထပ် document ကိုသုံးမယ်ဆိုလဲအတိုင်းပဲကျွန်တော်ဒီဘက်ဘေးမှာ document တစ်ခုဖွင့်ထားလိုက်ဒီဘက်မှာတစ်ခုဖွင့်ထားလိုက်ပြီးသွားပြီဆိုရင်အဲ့ဒီအတိုင်းပဲ data validation ယူတဲ့နေရာမှာ okay ဒီမှာကျွန်တော်ထပ်ပြပေးမယ်okay ဒီမှာ lookup value ထိကအတူတူပဲ
ဟုတ်ပြီနော်ဒီမှာ table array သုံးတဲ့အခါမှာဆိုရင် तू ကအခုလိုမျိုး sheet တစ်ခုတည်းသွားလိုက်မယ်ဆိုရင် तू ကဒီမှာ master inventory list လို့ပြီးတော့ပြတယ်အဲ့တိုင်းပဲကျွန်တော်တို့က sheet တစ်ခုတည်းမဟုတ်ဘဲနောက်ထပ် document ကိုသွားလိုက်မယ်ဆိုရင် तू ကဒီနေရာလေးမှာကိုယ့်ရဲ့ document name ဒီပေါ်မှာရှိတဲ့ exercise set lookup function .h and sa ဆိုတဲ့နာမည်လေးဒီမှာပေါ်လာလိမ့်မယ်ဟုတ်ပြီနော်အဲ့ဒီအတိုင်းပဲ vlookup ရော hlookup ရောသုံးကြည့်လို့ရတယ်ဟုတ်ပြီနော်သုံးကြည့်ပါအစင်မပြေတာပါရှရင်ကျွန်တော်အချိန်မရွေးပြန်မေးလို့ရတယ်ဒါဆိုရင်ကျွန်တော် vlookup ရော hlookup ရောကိုကျွန်တော်သင်ပေးပြီးသားပြီးတော့ဆိုရင် index and match function ကိုလည်းကျွန်တော်သင်ပေးပြီးထားတယ်ဟုတ်ပြီအဲ့ဒီကောင်တွေအကုန်လုံးလေ့ကျင့်ကြည့်ပါကျွန်တော်နောက်ထပ် advanced function လေးတွေကိုလည်းကျွန်တော်ထပ်ရှင်းပြအောင်မယ်ဒီ vlookup ကိုမှနောက်ထပ် multi query data တွေနဲ့ဘယ်လိုသုံးလို့ရလဲဆိုတာကိုကျွန်တော်ထပ်ပြောပြပေးမယ်ဟုတ်ပြီနော်ကျေးဇူးတင်ပါတယ်ကောင်းမွန်တဲ့နေ့လေးတစ်နေ့ပိုင်ဆိုင်ပါစေ